မောင်လေးဝေဇင်တိုက်စစ်မှုတူဖြစ်တဲ့အောင်သူဟာ타이လီကလပ်ဘူရီယန်ယူနိုက်တက်အသင်းမှာပဲဆက်နေခြင်းလေလို့ပြောလိုက်ပါတယ်။ဘူရီယန်အသင်းကသူရဲ့ YouTube မှာအောင်သူပအဝင်စာသားမှအချို့နဲ့အသင်းပိုင်ရှင်တွဲส่งခဲ့တဲ့ဗီဒီယိုဖိုင်ကိုတင်ခဲ့တာဖြစ်ပါတယ်။ဒီတွဲส่งမှုမှာအသင်းပိုင်ရှင်ကအောင်သူကိုအသင်းမှာဆက်နေခြင်းလားဒါမှမဟုတ်အသင်းကထွက်ခွာခြင်းလားလို့မေးမြန်းခဲ့တာမှာတော့အောင်သူကဒီမှာပဲဆက်နေခြင်းတယ်လို့ပြောခဲ့တာပါ။ Yeah you want stay here บุรีรัมย์ United or go to အသင်း team I was there ဒီဇင်ဘာအသင်းပိုင်းရှင်ကလည်းအောင်သူရဲ့ကောင်းကိုပို့ပြီးဆက်နေလို့ပြောသွားခဲ့တာဖြစ်ပါတယ်အောင်သူဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလကမြန်မာနေရှင်နယ်လိဂ်ရဲ့ရနာဘုံအသင်းကနေထိုင်းလိအသင်းကြီးတသည်သိင်းဖြစ်တဲ့ Borussia United အသင်းကိုအမေရိကန်ဒေါ်လာ9000နဲ့ပြောင်းရွှေ့လာခဲ့တာပါအခုနောက်ပိုင်းပွဲစဉ်တွေမှာအောင်သူဟာထိုင်းကလပ်အတွက်ပွဲထုတ်ခွင့်ရလာခဲ့တာဖြစ်ပြီးအသင်းဖော်တွေနဲ့အတွဲမီကခြေစွမ်းပြသလာနိုင်ခဲ့တာဖြစ်ပါတယ်အောင်သူဟာ Borussia United အသင်းအတွက်အခုချိန်ထိ16ပွဲပါဝင်ကစားထားပြီး4 goal သွင်းယူထားတာပါ ဘူရီယံအသင်းမှာအောင်စုကိုပုံမဲ့ပေါ်ထုတ်ခဲ့ပေးတဲ့ဒီပြကားမှာအသင်းကထွက်ခွာသွားတာကြောင့်ကစားသမားရဲ့အနာဂတ်နဲ့ပတ်သက်ပြီးအ ਨੇ ကဲ့လှုပ်ခတ်မှုတွေရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့အသင်းပိုင်းရှင်ရဲ့ပြောဆိုမှုကြောင့်အောင်သူအားထိုင်းကရက်မှာဆက်ရှိဖို့တည်ချသွားခဲ့တာပါ။အောင်သူအား2018ခုနှစ်တည်းကထိုင်းဒီမှာတွာရောက်ကစားခဲ့တာဖြစ်ပြီးပူလစ်တဲရိုမြောက်တော်ယူနိုက်တက်အသင်းတွေမှာအငားနဲ့ကစားခဲ့တာပါ။အခုချိန်မှာတော့ဘူရီယံအသင်းနဲ့ပြည်သက်ပြောင်းရွှေ့သွားခဲ့တာဖြစ်ပါတယ်။ ဘူရီအန်အသင်းဟာထိုင်းလီဝဲရဲ့ပွဲစဉ်15ပဲကစားပြီးချိန်မှာဘန်ကောက်ယူနိုက်တက်အသင်းနဲ့ရာမဲတူဂိုးခွာကြကြအောင်အမှတ်ပေးစရာထိစုံးနေရမှာရပ်တည်နေတာလေးဖြစ်ပါတယ်။အောင်သူကလက်ရှိချိန်မှာမြန်မာလေယုစင်အသင်းအတွက်ပေါင်းရမကစားဖို့ဆုံးဖြတ်ထားတာကြောင့်စူဇูกီးတိုင်မိုဝင်တဲ့လေဝဲစင်အသင်းလူစင်းမှာမပါဝင်တာလေးဖြစ်ပါတယ်။